ဒီပါကိုတင်ဖို့မယ်တစ်ခွဲသားတွေအတွက်အခွန်90ရာခိုင်နှုန်းကောက်ခံတဲ့ဥပဒေကြမ်းတတ်မှတ်မဲ့အပေါ်ဝေဖန်မှုတွေရှိနေကြပါတယ်သူစားလင်းသတင်းပေးပို့ထားပါတယ်ရှင်ပြည်တွင်းသစ်လုပ်ငန်းရှင်တွေအနေနဲ့ရင်းနှီးမြှုပ်နှံမှုအတွက်အင်အားနဲ့တို့ပြည်ပနိုင်ငံတွေလိုရင်းနှီးမြှုပ်နှံမှုအတွက်ဘန်စနစ်ကိုမိခိုးလို့မရတဲ့ပြင်နည်းပညာဖွံ့ဖြိုးမှုလည်းအားနည်းနေပါတယ်ဒါအပြင်ဈေးကွက်ခိုင်မာမှုမရှိရင်းတို့ကြောင့်လည်းမြက်စွန်းအတွက်စံကုန်ကျိုးပန်းနေတဲ့အချိန်မှာအခွန်90ရာခိုင်နှုန်းကောက်ခံမဆိုရင်ဒီဥပဒေကစက်ရုံနဲ့ရက်ဆိုင်ရမယ့်အခြေအနေရောက်နိုင်တယ်လို့မြန်မာနိုင်ငံသစ်လုပ်ငန်းရှင်များအသင်းချုပ်တူခရာကပြောပါတယ်90ရာခိုင်နှုန်းပြောနေ100ရာခိုင်နှုန်းစံကရုံမြက်ဖို့တောင်တတော်ကိုယုံကံပါတယ်ဆိုတော့ကျွန်တော်တို့ကဘာလို့မိခိုးလို့မရဘူးနှီးပညာလည်းကျွန်တော်မဖွင့်ပြောသေးဘူးဒီအပြင်ကျွန်တော်အင်မတန်မှစိုးရတာကျွန်တော် market ခိုင်မာမှုမရှိဘူးဆိုတော့market ခံမှုမရှိတဲ့အချိန်မှာကျွန်တော်ဒီ market ဝေစုရဖို့ကိုကျွန်တော်စူးစမ်းနေတဲ့အချိန်မှာအမြက်ဆိုတာကျွန်တော်တို့ဒုတိယနေရာမှာထားပြီးတော့ market ကိုခိုင်ခိုင်မာရအောင်ကျွန်တော်စူးစမ်းနေတဲ့အချိန်မှာဘလို့မှလုတ်ကန်နိုင်စွာမရှိတဲ့ဒီ90ရာခိုင်နှုန်းအခွန်ကောက်တာကတော့ကျွန်တော်တို့စက်ကိုရက်ဖို့ပဲရည်ရွယ်လိုက်တဲ့ဥပဒေလိုပဲကျွန်တော်ဟိုတူးတဲ့ဆန္ဒနဲ့ကျွန်တော်ပြောတာပါဒီဥပဒေကိုတည်ပြုတော့မယ်ဆိုရင်တက်လုပ်ငန်းရှင်တွေရဲ့ဘောဓာကိုအရင်ဆုံးတွေ့ဆုံမင်းမြန်းညှိနှိုင်းဖို့လိုအပ်တယ်လို့ဒီဆုံးဖြတ်ချက်ကိုလည်းပြန်လည်ပြင်ဆင်ပေးသေးခြင်းတယ်လို့ညီမနိုင်ငံတက်လုပ်ငန်းရှင်မှတင်ကြွကအကြံပြုပြောဆိုပါတယ်တကယ်လို့ဟိုဥပဒေတစ်ခုကိုဆုံးဖြတ်ချက်တစ်ခုကိုချမှတ်တော့မယ်ဆိုလို့ရှိရင်ပါဝင်ပတ်သက်နေတဲ့တက်လုပ်ငန်းရှင်တွေရဲ့ဘောဓာအမြင်တွေကိုဒီလွှတ်တော်အနေနဲ့ရောဥပဒေကြမ်းကော်မတီနဲ့ရောတခြားတွေ့ဆုံဖို့ပေါ့နော်ညှိနှိုင်းပြီးတော့မှအရင်ဆုံးယူတင်တယ်ပေါ့ဒီဆုံးဖြတ်ချက်ကိုလည်းပြန်ပြီးတော့ပေးစီခြင်းနဲ့ခွဲသားအဆင့်ကိုပါထည့်သွင်းပြီးတော့အခွန်90ရာခိုင်နှုန်းကောက်တာကတော့အားလုံးတဲ့ဆိုးရတဲ့ဟိုနောက်ဆက်တွဲပြဿနာတွေများများစွာဖြစ်ပေါ်လာနေတဲ့အတွက်ဒါတို့တော့ပြန်လဲလွှတ်တော်ကဟိုစင်ချင်းသုံးသပ်ပြီးတော့ပြုပြင်ပေးဖို့အတွက်တောင်းဆိုချင်ပါတယ်တလုံးစင်မှာခွန်90ရာခိုင်နှုန်းကောက်ခံတာလက်ခံပြီးမဲ့တစ်ခွဲသားတွေကို90ရာခိုင်နှုန်းကောက်ခံမယ်ဆိုရင်လက်ရှိဆိုးရနေတဲ့အိန္ဒိယမလေးရှားထိုင်းနိုင်ငံနဲ့အင်ဒိုနီးရှားနိုင်ငံတွေရဲ့အခွန်ကောက်ခံမှုပုံစံကိုအရင်ဆုံးလေ့လာသင့်တယ်လို့လည်းမြန်မာနိုင်ငံသစ်လုပ်ငန်းရှင်များအသင်းချုပ်ကပြောဆိုမှုတွေရှိနေပါတယ်။ကျွန်မကသူစာလင်းပါ။